ကျမတော်ကိုအတရေဖြတ်မှုနဲ့ ALB အဖွဲ့ကစီယုံရင်းနဲ့ပြန်ကြားရေးဒုတိယဥက္ကဋ္ဌခိုင်မျိုးထွန်းကိုအစိုးရစစ်တပ်ကတရားစွဲဆိုထားပါတယ်။ဒီသတင်းကိုတော့ဒေါက်ခင်မင်းစောကပေးပို့ထားပါတယ်ခင်ဗျာ။အစိုးရစစ်တပ်ဟာရခိုင်ပြည်နယ်ကစစ်ပွဲတွေအတွင်းဂျနီဗာသဘောတူညီချက်တွေပါဝင်နိုင်ငံတကာဥပဒေတွေနိုင်ငံတကာစစ်ရေးဥပဒေတွေနဲ့စစ်ရာဇဝင်မှုတွေကိုအတိအလင်းချိုးဖောက်ခဲ့တယ်လို့ရေးသားထားတဲ့ရခိုင်လွတ်မြောက်ရေးပါတီ ALB ရဲ့ကြေညာချက်နဲ့ပတ်သက်ပြီးအခုလိုအတရေဖြတ်မှုနဲ့တရားစွဲလိုက်တာပါ။မင်းကကျွန်တော်စီကိုဒီဒါကာစာကနေပြီးတော့ဘုံမှုတယောက်ပုံဆက်လာတယ်။သူကပြုပြင်ပြောင်းလဲရေးကိုလိုချင်နေတက်မတော်သားတယောက်ပေါ့နော်။အေးတွဲဟိုဟာဒါမျိုး top secret ကိုကျွန်တော်အကြောက်ကြတာပါလေ။သူကျွန်တော်ကိုပြောတာကအခုဟိုဟာကျွန်တော်ကိုအမှုန်ခွင်ထားယူပေါ့နော်။ဖြစ်နေကျွန်တော်ချောင်းနေပေါ့။ကျွန်တော်ဗာပြုလို့လေဗျာဒါကနေပြီးဥပဒေအရကျွန်တော်ကိုတရားစွဲလို့ရတယ်မယ်လေ။ကျွန်တော်လည်းစွဲမှာပဲလို့ရတာ။ဒါပေမဲ့ဒါကသူရောသားရောမဟုတ်ပါဘူးလေ။အေးတွဲချောင်းနေတာကောင်းပါပေါ့နော်။ဒါကျွန်တော်မေ့ကြည့်တဲ့ခါကျတော့သူပြောတာကျွန်တော်ကိုဒီနိုင်ငံတော်ကမဟုတ်မမယ်ဟိုဆက်ဆဲအသေးဖြတ်မပေါ်တော့905ပေါ်တော့တချက်ပါလို့ပြောတာချင်းညာချက်ထွက်ပြီးနောက်မှာရခိုင်ပြည်နယ်နေကြက်ရေးရဝန်ကြီးကခေါ်ယူတရိပ်ပေးခဲ့ပါတယ်အဲဒီနောက်ဒေသကုကဲရေးစစ်ဌာနချုပ်ဒါကာဆာကစစ်ဦးစီးပထမတန်းဒုတိယဗိုလ်မှူးကြီးတင်နိုင်ထွန်းကစစ်တွေမြို့နယ်တရားရုံးမှာတရားလိုအဖြစ်အမှုဖွင့်လိုက်တာပါဒီလို905နဲ့ကျွန်တော်ပြန်ဆွေးလို့ရပါတယ်ဒါပေမဲ့ကျွန်တော်ကပြည်မှုဆိုင်ကျွန်တော်ဥပဒေရာသက်ကြီးရပေါ်တော့နေတီတီပေါ့နေရှိတိမမမကဆွဆွေးမှုမမကတိုင်ထမ်းမှုနဲ့ကျွန်တော်ကလည်းပြန်ဆွေးမှာပြီသူတွေကိုဒါကိစ္စမရှိပါဘူးဒါလုံးလို့ရလေကျွန်တော်ကတရားခံလေသူတို့ကတရားလိုပေါ့ဆွေးလို့ရပါတယ်အပြန်လေဒါပေမဲ့အဲ့ဒီအမြင်မဖော်လို့တဲ့ဘုံမှုကြီးပြောတာက inquiry ရေးကနေလာလို့တဲ့ခါလေရိုးရိုးသားသားလုံးမဘူးလေကိုခိုင်မျိုးထဲမှာတခါလေသူတို့ဆွေးခေါ်သွားမှာသူပြောတယ်ဒါကျွန်တော်တော်တော်ဆိုရင်ရလေဒါဒါစစ်တပ်ကတော်တော်ဖိအားပေးလို့ကျွန်တော်သုံးသက်တယ်ပေါ့နော်ဒါတနိုင်ငံလုံးအပြည့်ရဲ့စာချုပ်လက်မှတ်ထိုးထားတဲ့အဖွဲ့ချစ်ဖွဲ့တွေကတာဝန်ရှိသူတို့ကိုပထမဆုံးအကြိမ်တရားစွဲဆိုလိုက်တာပါ။ရခိုင်လွတ်မြောက်ရေးပါတီ ALP ဟာ1969ခုနှစ်ကစတင်ဖွဲ့စည်းခဲ့ပြီးတေးကြလွတ်လပ်ရေးအတွက်လက်နက်ကင်တိုက်ခိုက်ခဲ့တဲ့အဖွဲ့ဖြစ်ပါတယ်။လက်ရှိမှာ2012ခုနှစ်ဧပြီလ6ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့မှာအစိုးရနဲ့အပြည့်အခက်ရဲစဲရေးလက်မှတ်ရေးထိုးထားပါတယ်။ကျွန်မခင်မင်းစောပါရှင်။